ညနေပိုင်းပေါ့နော်တချစ်လေးညနေပိုင်းမြင်ကွင်းပါကရမ်းပိတ်တယ်ကရမ်းကြက်တယ်တလားဟိုပန်လန်ဖက်သွားတာပေါ့နော်ကြည့်အောင်ကလေးចောင်းတူចောက်ပုတ်လုံးနေတာဩကရမ်းကြက်တာပဲဗျာတချစ်လေးမျိုးကလမ်းနဲ့ရဲ့ပိတ်ကြည့်တော့လားတချစ်လေးကခါကြတော့မယ်ရာကျွေးစပူဝင်စပူစလာတေကခါကြလို့မထွန်းနေတင်းနဲ့တင်းနဲ့အဲမမဖေဩကားလည်းမဖေဩစက်ကေတေတုံးမဲခလုံးမူဂျီကလာကြလေမိုးလည်းရွာတယ်မိုးလည်းတအားကြွားတယ်ပဲတချေလေးမှာကာခန်တယ်ကာကြက်နေတယ်ခေါက်ကကာကြက်နေတယ်ချေမရပုတ်ကာကြက်ရှိသူအပါတို့ရေတငယ်ရှင်းများတို့ရေခေါက်ကားတက်နေတဲ့ရမ်းမဲ့တရုတ်ကြောင်းလည်းမရောက်နိုင်တော့ဘူးတရုတ်ကြောင်းလည်းမရင်းလာတော့မရောက်နိုင်တော့ဘူးမရောက်နိုင်တော့ဘူးစားလည်းမတရားတော့ဘူးစားလည်းမတရားတော့ဘူးမိုးလည်းရွာတယ်ဟုတ်တယ်မိုးလည်းအရန်ရွာတယ်လောက်ဆူရိုက်တော့မလားမသိဘူးတရုတ်ကြောင်းဟိုမလေးတရုတ်ကြောင်းတွေ့လားတရုတ်ကြောင်းတကယ်ချင်းများလားကြောက်မှသာကြဘယ်နှစ်ယောက်ရှိလဲမရှိဘယ်နှစ်ယောက်ရှိလဲ10ယောက်လား